စင်နိုင်ခွေးမီအိမ်ရှိခန်းကဆိုဖာပေါ်မှာထိုင်နေတဲ့နန္ဒာရဲ့မျက်နှာကတင်းမာနေတယ်တကောက်ဖွင့်တန်တဲ့အိမ်ထဲကိုရင်းရိုက်ဝင်လာတဲ့ကြော်စွာအတူကိုကြည့်ပြီးနန္ဒရင်ထဲမှာဒေါသလိုင်းနေတက်လိမ့်လိမ့်တက်လာခဲ့ပြီနောက်ကျလာကြီးလာကြော်စွာဖုံးဆက်တော့လည်းမကင်ဘူးနန္ဒအတန်ကအေးဆက်နေပေမဲ့ထိရှည်နေတယ်ကြော်စွာကတော့အင်ကြီးကော်လာကိုအသာဖြေလို့အရင်ဆိုဖာတစ်ဖက်မှာပေးထိုင်လိုက်တယ်အလုပ်ကိစ္စပါဆိုနန္ဒာရမင်းကလည်းအမြဲတမ်းဒါပဲငါကအပြင်မှာပိုက်ဆံရှာဖို့ရုန်းကန်နေရတာလေအိမ်မှာနေပြီးစောင့်ကြည့်နေရတဲ့မင်းထက်ငါကပိုပင်မန်းတာနန္ဒာကခနဲ့တဲတဲ့ရေလိုက်ပြီးမတ်တက်ထရက်လိုက်တယ်ပင်မန်းနဲ့အလုပ်ကိစ္စဆိုရင်အရက်နံတွေကဘာလို့ဒီလောက်နန်နေရတာလဲရှင်အပြင်မှာပြောနေတော့ကဒီမှာကျမဘာတွေလုပ်နေလဲသိလားခလေးကဖျားလို့တတ်တော်မလို့ဖြစ်နေလားရှင်ဘဲမှာလဲကြော်စွာမျက်လုံးတွေပြူးသွားပေမဲ့မန်ကတော့မကြသေးဘူးခလေးဖျားတာစေကန်းပြလိုက်ပေါ့ငါ့ကိုအဖြစ်တင်နေရင်ခလေးကတက်တာသွားမှလားမင်းကအမြဲတမ်းအသေးအဖွဲကိစ္စကိုပုံကြီးချဲ့တာပဲအသေးအဖွဲဟုတ်လားကြော်စွာရှင်တော်တော်အတကြီးတာပဲဒီအိမ်မှာကျမကဘာလဲအိမ်ဖော်လားဒါမှမဟုတ်ရှင်ရဲ့ဒေါသအိုးလားရှင်ဘက်ကဘာတာဝန်မှမချေပုံပဲကျမကိုလာမဟောင်းနဲ့နန္ဒအတန်ကတုံရီနေပြီးမျက်ရည်တွေကဝဲတက်လာတယ်ကျော်စွာကတော့စိတ်မရှိသလိုလက်ကာပြရင်အိတ်ခမ်းထဲကိုဝင်သွားဖို့ပြင်တယ်တော်ပြီငါမင်းနဲ့စကားမပြောချင်ဘူးမနှက်ကြမှာပြောမယ်မနှက်ဖြန်ဆိုလားရှိအောင်မလားကျော်စွာကျမဒီဘဝကြီးကိုတတော်ကြီးငွက်နေပြီနန်းနာညအော်တန်ကတိတ်ဆိတ်နေတဲ့ညာနက်ပိုင်းမှာဟင်းထွက်သွားတယ်ကျော်စွာကတော့အခန်းတကားကိုဝုန်းကနေစောင့်ပိတ်လိုက်ပြီးနန္ဒကိုဧည့်ခံထဲမှာတယောက်ထဲထားရစ်ခဲ့မှာတော့တယ်